กยบ่เนาะเสี่ยรู้ดียูกาวควยเวนกูเซลองนี่เนี่ยเออคู่เฉยมาเออคู่มาวันน่ะเสี่ยมยอนเนี่ยเนี่ยซ้ําจ้องมาโอเคป่ะยาชื่อตัวเนี่ยเฉยมาโอเคอนาคตด้วยเออบลูမျိုးจูบ้านอัธรหมู่นี่เนี่ยเสี่ยเราจะรู้ดีดูฤด้วยอู้ซองอู้ยั่วลุบไปมั้ยဆိုတော့အပိုင်းနေတယ်ဆရာကျေးဇူးတွေတက်ပြရစေခင်ဗျာဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့ကျွန်တော်ကတော့အခုပေါ့เนาะအရင်တော့ကတော့2010မှာမနိုင်ခဲ့ပါဘူးဟုတ်ကဲ့ဆရာအဲ့တော့ရွေးကောက်ပဲတွေ့ကြုံနေဒေတာတွေနဲ့ပေါ့เนาะတောတောင်နေနဲ့လယ်မြေနေနဲ့ခုနအင်ဆာဂျင်ရှိတယ်နဲ့အတွေ့ကြုံရှိတယ် second thing ကတော့တကယ်ဗမာပြည်ရန်ကုန်ရဲ့ downtown ပေါ့เนาะတကယ်ဈေးမြို့တော်ကြီးပေါ့တကယ်ဟိုလူပေါင်းလွာဆုံးပညာရှင်ပေါင်းဆုံးရှိတဲ့နေမှာကျွန်တော်လုတ်ခွင့်ရခဲ့တယ်ဟုတ်ကဲ့ဆရာအဲ့ကမှာကျွန်တော်တို့တကယ်ဒီမိုကရေစီရဲ့အစပေါ့နော်ပြည်သူဒီသာမီးပြည်သူသာပြည်သူနဲ့အောက်ခြေမှာလှုပ်တဲ့သူတို့ပေးလိုက်တဲ့သူတို့နဲ့လှုပ်နေကျွန်တော်ပညာသင်ရတာ哦ကျွန်တော်ရွေးကောက်ပွဲဝင်ပါတယ်ရွေးကောက်ပွဲဝင်တော့ကျွန်တော်ပန်ဖလက်တွေဝေရင်းနဲ့မှဘာဖြစ်ချင်တာလဲကိုတို့ဆိုကျွန်တော်မေးခွန်းလေးတွေမေးွားပါတယ်မေးတဲ့အချိန်မှာသူတို့ရဲ့အဲ့ရန်ကုန်ခြေနေပေါ့သူတို့ကဒေါင်းတောင်းမှနေတယ်မှန်တယ်ကျွန်တော်တော့သူတို့ပရီဒီနာရှာဖွေတာတော့ဟိုနိုင်ငံရေးဖိနစ်ကတော့အားလုံးခေတ္တခုရဲ့အချိန်မှာအလုံးကမတူတဲ့အသွင်နဲ့ခံခဲ့ရတာပေါ့နော်ဒါပေမဲ့အဓိကဘာလို့ခြင်းလဲဆိုတော့တို့မေးတဲ့အချိန်မှာတို့ရန်ကုန်ဒေါင်းတောင်းကလာပြောတာမြို့ကမြို့အင်္ကာနဲ့မညီဘဲနဲ့ပြောချင်တာတော့နောက်ဖေးလန်းကြတဲ့အမိုက်ပုံနဲ့ပေါ့မစင်နေနဲ့ကျွက်တွေခြင်နေနဲ့ပေါ့မြို့တော်သာပြောတာပေါ့လေအဲ့ဒါကိုကျွန်တော်တို့ခေဆက်ဆက်တောင်းခဲ့တယ်ကျန်တာတွေကတော့အကိုတို့ဘာမှမခက်ဘူးတဲ့ဟုတ်ကဲ့ဟုတ်ကဲ့ဆက်အဲ့နောက်ဖေးလန်းကြအောင်အစ်စ်မြင့်ပြီးတော့တန်ရှင်းအောင်ကျွန်တော်မြို့ကြီးကိုလှုပ်နိုင်တော့အကိုတို့နောက်လဲကျွန်တော်တို့လုံးမှာပါဆိုကျွန်တော်ခစ်ဆက်ဆက်ဆရာဆက်ဆက်အစိုးရဆက်ဆက်ကျွန်တော်တောင်းခဲ့ပြီးပြီခဏပဲတဲ့ဟုတ်ကဲ့ပါစမ်းကြောင်းရဲ့ situation ကဘာလဲဆိုတော့သူတို့လိုအပ်ချက်တွေကျွန်တော်တိပါတယ်လေးလဲလေးထားသို့တော်လဲကိုကမဖြစ်သေးတော့ဟိုဒီကအားသာချက်တွေပေါ့နော်ဟုတ်ကဲ့အဲဟိုလုတ်ပေးဖို့အစီအစဉ်ရှိပါတယ်အဲ့မှာထူးခြားချက်တစ်ခုပေါ့ထူးခြားချက်တစ်ခုကအရေးကြီးပါတယ်ဟုတ်ကဲ့ပါဆရာကျွန်တော်ကမန္တန်ကြီး300လို့ပြောပေးမယ်အစိုးရရန်တွေကခစ်ဆက်ဆက်ကျွန်တော်တို့တမတော်ကထိမ့်သိမ့်လဲအစိုးရရန်တွေကမပြတ်တော့ခင်ဗျအစိုးရရဲ့ function နဲ့အစိုးရရုံးနေနဲ့အစိုးရရဲ့ဝန်ထမ်းနေနဲ့ခေဆက်ဆက်ပေါ့နော် training နေနဲ့ခုနဟို facility ပေါ့ဗျအိမ်နေကြားတဲ့ဝန်ထမ်းနေနေဖို့ကားစားအကုန်ရှိပါတယ်ပြောချင်တာတကယ် democracy ကိုသွားမယ်ဆိုမနိုင်ရင်300ကတကယ် balance ဖြစ်ဖို့ဟိုကတော့တောက်လျှောက်လွတ်လွတ်ရရရှင်သန်တယ်ဒီဘက်ကလည်းရှင်သန်တယ်တိုးတော်လည်းဒီပြည်သူတွေရဲ့ heart ပေါ့နော် democracy heart ကလွတ်တော်ခုံရုံကြီးကပြက်နေတာပြက်နေတော့ခုမှပြန်ရလာတော့အဲခုမှပေါ်တော့ကျွန်တော်တို့ကတကယ်ရှိစုမဲစုပေါ့နော်ကျွန်တော်တို့ကကိုယ်စလဲတွေဆိုရင်ခုမှကိုရေးရတယ်ကိုကကိုစီဒီခုတ်ရတယ်ပူတဲ့ NGO နဲ့ဟိုအဖွဲ့တွေတော့ရှိပါတယ်နော်ပါတီရောအဲ့ဒါလေးနဲ့ဟိုပေါ့ information ရစလောက်ရတယ်ဝန်ထမ်းဆိုလဲလွတ်တော်အကြောင်းမသိဘူးနောက်ပညာရှင်လည်းမဟုတ်ဘူးပေါ့နော်ပညာရှင်တို့ကရုံးမဲလှုပ်တတ်တာအင်္ဂလိပ်လိုပြောတော့အဲ့ term ဆီကတို့ကမသိဆိုကျွန်တော်တို့အဲ့ကြားတဲ့ကနေဒီအရွေးလေးကိုအကောင်းဆုံးပေါ့နော်ကျွန်တော်တို့ရွှေ့လို့ရအောင်ကျွန်တော်အမြင်နဲ့တော့ဟိုတကယ်လုံးကြည့်မှသိပါတယ်မြို့မီမြို့ဖတ်ညီစည်းပါတီမှမပါဘူးအယောင်ကာလာလက်စ်တကယ်မဲပေးတဲ့ဗိုလ်တာထဲကပညာတတ်တွေတတိတွေကိုရက်ွက်လိုက်ပေါ့နော်အဲ3ရောက်5ရောက်9ရောက်တကယ် volunteer စစ်စစ်အဲကျွန်တော်တို့သူတို့ကျွန်တော်တို့ကိုယ်စလဲတွေအချိန်လိုက်မြို့နယ်တွေရက်ွက်တွေစင်ပြီးတော့ဘာတွေလုပ်ထင်တယ်အမြင်မေးပါတယ်ကျွန်တော်ကိုဗစ်တို့ဟိုဘောကိစ္စဟိုဘာ crisis တွေရှိတဲ့လွဲလို့ပေါ့နော်ကျွန်တော်လွတ်တော့အားရင်၄ရောက်ဆိုရင်၁၁ရက်ွက်လုံး၁ရက်ွက်ချင်းတွေ့ပါတယ်တွေ့ပြီးတော့အဲ့မှာသူတို့ဘာလိုချင်လဲဘာဖြစ်တယ်ကျွန်တော်လွတ်တော့အတွေ့အကြုံရှင်းလို့သူတို့ရဲ့ data တွေစုတယ်စုတော့တိုက်တက်တက်နေရစီးရင်လုတ်ပြီးတော့အဲ့မှာမြို့နယ်ရုံးနေခုနပြောတဲ့အုပ်ချုပ်ရေးဘက်ကဒါလုတ်ပါဖုန်းဆက်ပြီးတော့အဲ့ဒါတို့တစ်ခုချင်းဖြည့်ရှင်းတာစဉ်တိုင်းဖြည့်ရှင်းတယ်ဖြည့်ရှင်းပြီးတော့ကျွန်တော်သိန်းတစ်ထောင်ကလည်းကျွန်တော်လုတ်ထားတယ်တော်တော်ပါလဲဆိုတော့အခါတည်းကျတော့လူတွေကအားနာတယ်ဒီလို mass meeting လာကွာအတွေ့အကြုံကမရှိမပြောရဲကြဘူးပေါ့နော်အဲမပြောရဲတော့ခုနပြောတဲ့ကျွန်တော်မြို့နယ်လိုက်မှာဟိုဖွင့်ထောက်ခေါ်တာပေါ့နော်ဒီခုနပြောတဲ့အစိုးရရန်တွေကတရားရေးရန်တွေကပြည့်နေတော့လေကျွန်တော်ကိုယ်စလဲမှာဘာမှမရှိဘူးဗိုလ်တာပဲရှိတယ်ကျွန်တော်မိခင်ဖခင်မဲပေးတဲ့ပြည်သူတွေပဲအဲ့တော့သူတို့ထဲကမှပညာတတ်တွေတတိတွေပေါင်းပြီးတော့ဒီကျွန်တော်တို့ဒီပေါ့အစိုးရစီမံကိန်းတွေလုံးမလုံးသူတို့โอ้ซันซันซันจูเนี่ยบัดเจ็ตကိုစနစ်တကျချွေချာသုံးမသုံးအဝေးစီထားမထားနောက်ကျွန်တော်လွတ်တော်ကလှုပ်ထားတဲ့ဥစ္စာတွေကိုလည်းပြည့်ရင်ထိမ့်ဖို့ဖန်ကစားချိုက်မလို့အဲ့ကျွန်တော်လွတ်တော်လည်းပါတော့ဗောနော်အဲ့ဒါတွေအဲ့မြမိမြဖွားတွေကိုအုပ်ချုပ်ရေးမှူးကနိုင်ရကတက်ဆက်တိုင်းတစ်နှစ်ဖက်ကနိုင်ရကအဲ့အဖွဲ့ဝင်တွေကနေပြီးတော့ colorless ပါဘာမှရာထူးမရှိပဲနဲ့သူတို့ကထိန်းထားတယ်ကျွန်တော်တို့မရှိတဲ့အချိန်မှာသူတို့ကတကူပြက်တယ်တကူဖြင့်ကိုစလဲကိုဆက်တယ်အုပ်ချုပ်မှုဆက်တယ်အဲ့တော့အဲ့မှာကျွန်တော်ကဟိုပါဘောနော်ဟိုအုပ်ချုပ်ရေးဘက်ကအစိုးရအဖွဲ့တွေခိုင်းတာဗောနော်အဲ့ကျွန်တော်တို့မရှိလဲတိနေတာဗောအဲ့တော့
แต่ช่วงอาจารย์ปีจีนเนี่ยพิโอจีนจนเราดูดูทวีส่งเบสต์ตัวต่อไปอารมณ์อาหมาแล้วไอ้เช่นมาตัวเราเมสเซจไปเรศาลิตินะครับปู่พี่เราคนจะเลี้ยงยงพี่ไปปู่เราจนเราเกาเด็ดพอว่าเราเซนี่ช่วงนี้เนี่ยบอกเนาะเซียอันนี้เนี่ยที่ปีตุเรกูไม่ใช่เนาะที่สัญญาว่าปีตุเรกูทำอารมณ์มีเดียจิ๋วนี่เลยอารมณ์ตัวปีตุเรกูบอกเซียเนี่ยโอเคไม่ใช่กาลามาที่ยูกับเว่ยกิจการเนี่ยปัตตาบีโลก้าเซียอันนี้เนี่ยทิ้งเอาไว้บอกเซียโอเคป่ะโอเคมาเสร็จแล้วไปบูชีเดียวส่วนนั้นจะจุดบีบีพี่ไปบ้างยูกับเว่ยยาวนี่เลยใช่ไหมจะเมสเซจปีจีน่ะกูอาจจะนอร่าบาร์เลยสระมาดีจังเราปั้นไหนลุไลอยู่ที่เราปั้นไหนอะกูพงปั้นไหนบ่เนาะอารมณ์ดูเรียนปั้นไหนดีกว่ายาวนี่เลยไอ้เราเนี่ยยังยีลากันเนี่ยเป็นลมนั่นสิไม่ยังยีลากันเนี่ยพี่อะที่เราเนี่ยงานเด็กคู่ที่สามเองไอ้เนี่ยงานคุณนับว่าดิโมคราซีโอซาบีโรเฟเดอรัลบีบีพี่ดาวสู้ตัวเนี่ยตัวเมย์สุราตักกาเลยทั่วทุกบีบีคุณนับยังยีลากันเนี่ยบ่เนาะโอ้พ่อเดี๋ยวเลยทั้งหมดดูบีบีสุยาเลยทั้งหมดดูตัวยาเลยดีบีบีสุยนี่เนี่ยคุณอาจจะดีเลยงาจะจะยาบีโรเลยอะไรยาเราพี่ปนิมยังน้องว่าไอปีเจไม่ชิวคุณนัทท่านเลยไอปีเจยาวได้ถ้าสุนัยงานที่ตะคุยังน้องว่าเลยมีผู้จัดเดี๋ยวรู้เลยอยู่ที่เคสเซ่เขาเอาหนี้เลยอุตส่าห์เลชิลูริโออารมณ์ตัวเมย์จันโรนักงานนัยงานตัวปนิมปนิมเสียเองอะไรพี่ผู้โอเคแล้วเด็กกูรู้ว่าเจ้ากองนี้ดีปาร์ตี้ดีอยู่ที่อะไรมาอยู่แล้วแต่แกดิโมคราซีอ่ะชั่วช้าอนาคตกับดูเลยจันนรุ่งหูขึ้นมาโอเคดิโมคราซีชั่วช้ามีมีมีพวกปีดูรีไปเปล่าจันนรุ่งเล็บปีดูเนี่ยตั้มเอ้ไปโอ้จันนรุ่งตั้มได้เลยตั้มเอ้ไปจันนรุ่งปาร์ตี้ก็เลยตั้มเอ้ไปโอ้ตั้มรัวปุ๊บจงวิเลยตั้มเอ้ไปแล้วดีเมลี่เนี่ยปะดูโอ้เล็บไปเงินปีมเลยสุดาอยู่ที่อะไรมาชั่วช้าอนาคตไปนะแต่แกปีดูรีdemocracy เนี่ย federal เนี่ยลูลาเนี่ยกู้เสเลรีเว้ยผิดผู้ไม่เต็มหูล่ะสิ้นล่ะมาพอเนาะบัตรูเมย์ปีบาร์เนาะกูช่วยบาร์แต่เนาะกูงานนี้อันไหนกูบอกกูส่งพี่อาเมย์ที่คุยอ่ะจะเนาะสู้ยาปีลมหอบตู้เย่ในงานด้าสวยมวยยาปะคุยยีบาร์ลูคุยยีมาเลยยี่จูซงคุยยีบาร์กูว่าเจ้าหน้าได้เสียมาดูบาร์กูที่ฮ่าบาร์เลยสกูในงานด้าพี่ตีมาอยู่ไหนลูกทีนี้เป็นมัดปงจีกูนายงานสาพี่ไรต์คุณเนี่ยพูดน่ารักว่ากูว่าดีนายงานมาดีเลยดีนายงานมาซาเลยนายงานยิ่งสิ่งเหมือนซาโซเลยเว้ยดีมีดีเนี่ยดีป้าวุ่นยินดีโยยาเลยเนี่ยดีเลยชูวิวดีมาไว้กองชามดีนายงานจีซูซับผมไม่รู้จีซูจีซูซับเจอตีจ้าป้าเมียวปียมสุยาเลยคุณอาเปียร์เด็กเก็ตติ้งขันอาเปียร์ปีดูรีกูซาเฮียอาวาดาเบบีรอปีดูรีเอซันเอาอันนั้นนี่มีคนจะเรียกมาม่ามามายัดทีเนี่ยสุยากางตีอ่ะทีสุยาเรียกอุบลีอยู่เลย 100% มันเนาะได้ได้สูงอยู่พี่เนี่ยเหรอแล้วที่ปีดูเรียกคนเส้นงาอยากไงน้องยาอะไรมาลูกชิ้นไหนลูกลูกไม่ยาทีทีเนี่ยมาปีดูเรียกวินตินเลยจะน้อเราดิโมคราติกอุตสาหมีเฟเดอรัลตะเคียนลูกพี่ว่าตะเคียนนั้นทีด้วยเนาะจะใช้มามาเลิกไปแม่ลูโรลูเขาเนี่ยใจดีมากง่ายใช่ไหมเออปีดูเรียมันเปี้ยมากกว่าตู้เย่ไรต์ตะคุตู้เย่เจสุสัตตะตะคุเจสุสัยเนี่ยจันโรสัญญาณมีอยู่ในบ้านเนาะสัญญาณปีดูเรียเลยจันโรตัวรูปเช่นเนี่ยสัญญาณเนี่ยเลือดเลือดบุพเพคนยิ่งจันโรว่าเลือดกูจะเลี้ยตะพอหาปีดูแต่ปีดูสัญญาปีดูมีคนจะกัดเลือดจ่อเลือดคุยไม่ใช่เปล่าสุยาบุญจีเรด้าตู้เย่ในงานเอาพอลิซีเนี่ยเลือดว่าทิ้งจังเนี่ยอุบลีเนี่ยพัชเจตพอมาตัวตุ้งยานเนี่ยตุ้งปีญานเนี่ยตุ้งหวานเนี่ยตัวลุยอะไรบ้างจันโอดูดีกูรู้กูซาเอเจนแม่พี่เด็ดด้วยกูจะเลยลุยปีดูเรียดาบอยู่เลยกูว่ากูเลิกชนะเลิกเด็ดจันโอฟ้ามาจันโอกูจะเลยเสร็จหมดไอ้เจ้าจันโอโชว์ลุลุไม่เอาแต่เจ้าปีดูเรียสันดาอยู่วีแต่แค่สัญญามาพิเคราะห์ตัวเรียไรดีตัวสันดาเรื่องเซนเซปรายดีเคลียบีดองานนี้ดามาจันโอสนิทจะพี่ซีดาวอยู่เยท้าบาร์เลยพี่โอ้ยเนี่ยเนี่ยไม่เปียกกว่าปีบาร์ไปจนเราพี่โอ้ยจะมาพี่ซีดาจะมานะ